Aje mah, jangan buat jalan naik ajar tu, tapi la tu le. Aje mah, sabi jauh mai. Tu mesti, ani dah nak ni sejauh ah, nak apa? Oh, khusus ni jauh pion, alu sabi pion ni tu mesti dah usang mulu le. Kalau memang lah, bah, dah kah, doh, dah jono, nengen ni sejauhan nilai ni, tuin ni lah, bah, no, itu di nilai ni, jono ni pahli pion ni, ni cipi bah, bah, no, itu nilai mesra pion ini tu, kalau lulu lulu pun pahli pion. Okay, bah, jono nengen ni sejauhan siapa nak apa? Ah, nak apa? Baik deh, no, nama ni sejauh ni, lama alu pira, pasal alu pira. Pasal ni tu, asal orang nak alu lah, ni. Oh, alu lah. เออแบบนั้นนะครับที่ตัวเราเองมาสร้างเองเนี่ยนะครับตัวเองเนี่ยไม่จริงเออแล้วว่าที่เราเว้นไว้แล้วเช่นว่าแล้วว่าที่นั่นแบบอ่ะแล้วว่ากูเองหัวพี่ตัวว่าเนาะตัวเราเองนั่นแบบพี่ตัวเราเองนั่นแบบพี่ว่าเออที่ตัวเราเองมาที่เราไม่ตัวเราเองเรามาถ้าชูเสียไปก็ลาดีก็แต่สนามเปล่าเลยหามิวเออที่หุ่นเล็กสิตัวเราเองมาจะลันนักการเมืองตัวเราเนี่ยเส้นที่ยาวไว้เออไอ้เส้นที่ยาวพูดว่ากูที่เราไม่รู้พี่ตัวเราตัวอะไรอ่ะปาริพิเก ปาริพิเกเลยส์ที่เส้นเส้นจะออกมาไหมที่เสียหน้าเส้นนี้อยู่มันใจใหญ่หายอะตะคู่เว้ที่อายุแล้วนั่งไงแล้วนี่ตัวบุตรตัวอันเบี้ยเราอืมอ่าแล้วมีเราได้ใช่ไหมแค่ที่จังหวะไหนสิล่ะอุ้มมาช่วยส่วนนี้เด้อแล้วเออไม่พีแล้วมีไม่ได้ยอมเว้นชาลาสิเด้อเออแต่ในนี้วันนี้พี่ได้แสดงการจะไม่จะน้องพาลูกเนี่ยพี่จะน้องพาลูกเนี่ยแล้วพี่ยังอยู่ไหนสิเด้อแล้วมีเราพูดว่ากูเองเนี่ยตามเองแค่อะไรสิล่ะเออพี่เองที่เรามีเราได้ด้ว
ဘယ်လိုပြောရမလဲကျွန်တော်အမွေဖြတ်ခံရတာပေါ့อืมတဲ့ပါမကြိုက်ဘူးတော့ဒါယူလို့လဲอืมအဲ့တော့ကိုယ်သဘောကိုယ်ဆန္ဒနဲ့ပဲထွက်လာတော့ပေါ့อืมအဲ့တော့ခက်ခဲတွေအနေနဲ့ပြောမယ်ဆိုရင်ခက်ခဲကတော့အများကြီးမနှောဟာမရှိပါဘူးဒီတဲကိုလာမယ်ဆိုရင်ခက်ခဲမယ်ဆိုတော့စော်ကြီးကတိပြီးသားတယ်အဲ့လိုကြူသေးပြီးသားဖြစ်တဲ့အတွက်ပထမတစ်ခေါက်လဲရောက်ဘူးပါတယ်ဟာပထမတစ်ခေါက်ဘယ်လိုဘယ်လိုရပထမတစ်ခေါက်တော့ဘယ်လိုဖြစ်လဲဆိုတော့ဒီအာနာစအသိမိခြင်းပေါ့နော်အလီလာပိုင်းတကြံအကြက်နေပါဟာဟိုဘယ်လိုပြောရမလဲဒီ UG လောက်ရမယ်ပေါ့နော်အဲ့တော့တင်တန်းနေတားရမယ်ဆိုပြီးတော့ကျွန်တော်ဟိုဟိုဟာဖြစ်ပြီးတော့လုံးမလားပေါ့တင်တန်းရှိရပေါ့ကိုကလည်းစောကြီးကကျုံရင်လာဆိုတော့အမအဲ့ဒီတင်တန်းကိုသွားတက်လိုက်တယ်သွားတက်ပြီးတော့ကျွန်တော်ဆယ်ရက်ကြော်တယ်အားလည်းရန်ကုန်နဲ့ပြောင်းဝင်ပြီးတော့ဖောက်ခွဲကြီးလိုက်လို့တော့အဲ့ဒါဒါပထမတစ်ခေါက်ဒုတိယတစ်ခေါက်ဝင်ဖြစ်တဲ့ပုံကြတော့ဘယ်အချိန်ဒီလောက်ရောက်တော့ဒါကိုဆုံးဖြတ်မိလား300ပဲအချိန်ယူလိုက်ရတယ်တကယ်လားဟုတ်လားတောင်းမယ်မတော်ဘူးတောင်းမယ်တော့ဘာလို့လဲဆိုတော့ဟိုရန်ကုန်မှာအရင်ချင်းလာပြီတကယ်မနေမိရကျွန်တော်တောင်းဘူးကတိတ်ပြီးဆင်မပြီးတော့ဟိုဟိုကောင်တွေကလည်းရဲတွေကလည်းတောက်လျှောက်ပတ်နေကြတော့ဆိုတော့လေဒီကောင်လက်ထဲမှာမိသွားရင်ဘာမှလုံးမရတော့ရိုက်ဆက်ပြီးတော့အားနဲ့300ပဲအချိန်ယူလိုက်တောင်းမယ်ဒီထဲဝင်ပြီးတော့ PDF ပဲလုံးတော့မယ်ဆိုတော့အဲ့ချိန်မှာဟို PDF line နဲ့သင်တန်းအစင်းပွဲကြီးကလုံးနေပြီအဲ့ဒါကြီးတွေ့ရောကเออเออเนาะเนาะอาจารย์ชามาเนาะคือတော့ဒါကိုတကယ်ဖြစ်ခြင်းเนี่ยဟာအပြင်ဒါတကယ်လူငယ်တယောက်အနေနဲ့ဗောနော်စွန့်စွန့်စားစားလုပ်ခဲ့ရတဲ့အရာအခုတကယ်လုပ်နေရပြီဆိုတဲ့အချိန်မှာဘယ်လိုခံစားရဘယ်လိုခံစားရလဲဆိုတော့ဟိုလူငယ်ဆိုဗျာဒီမှာကိုကြိုက်တဲ့လုပ်နေရင်ပြောတာဗောပြီးတော့ဟိုကိုကဒါကိုအပျော်လာလို့တာလည်းမဟုတ်ဗောနော်ဒီမှာကိုတာဝန်ရှိတယ်တာဝန်သိတယ်ပြီးတော့ဒီကျောင်းပြည်သူတွေမတရားနေစားခံနေရတော့စောကြီးကမြင်လာတော့လေတည့်ရမှာဒီကောင်လေးလုံးဝပြန်ကြုံရမယ်ဆိုရင်အသည့်စိတ်ရည်ကြီးပဲရှိတယ်။ဒါပေမဲ့နောက်ပိုင်းမှာဘလို့ဖြစ်လာလဲဆိုတော့ကျွန်တော်ကလူတက်ဖို့တခုလည်းမဟုတ်ဘူးလေ။ဒီစနစ်ကိုမကြလို့ဒီစနစ်ကိုပြုတ်ပြရမယ်ဆိုတာကြီးကိုသိလာ။ဆိုတော့ခံစားချက်တွေကိုခံစားချက်ပြပြောင်းလိုက်တာပေါ့။ဟောအဲ့ဒါအရေးကြီးဆုံးပဲလေနော်။ဒါခံစားချက်နဲ့လုံးမယ်ဆိုရင်မဖြစ်တင်တာရဖြစ်လာနိုင်တယ်ပေါ့နော်။အခုခံယူချက်နဲ့သွားနေတော့ကြတော့လုံးဝကိုတကယ်ရင့်ကျက်နေတဲ့လူငယ်တယောက်ကိုမြင်ရတဲ့အချိန်မှာဒါချီးကျူးတာအဲဒါဒီကြီးကိုတကယ်လေးစားတယ်ပေါ့နော်။အဲ့တော့ဒါအခုသိကြတာကျတော့ဆက်စုလေပဲပြောပေါ့နော်ဟိုဒီကာလာတစ်ချောင်းပါဒါတိုက်ပွဲတွေလည်းဒါပါဝင်ခဲ့ပြီအဲ့ကြအဲ့ထဲမှာမှမမရဖြစ်စီမဲ့အကြောင်းအရာရှိလားပေါ့နော်ဥမာဒါဝန်နေစရာလည်းဝန်နေစရာဒါမှမဟုတ်စိတ်ခွန်အားတက်စရာလည်းစိတ်ခွန်တက်စရာအောင်မြင်မှုဆိုလည်းအောင်မြင်မှုပေါ့နော်အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ကြိုးရင်းနဲ့အဖြစ်အပျက်မျိုးရှိရင်ဝင်မြပေးလိမ့်ကြအောင်မြင်မှုကတော့ဘယ်လိုပြောရမလဲကျွန်တော်ပါခဲ့တဲ့ပွဲတော်တော်များများကအောင်မြင်တာများတယ်ပေါ့ငါလည်းဒါနဲ့ဖင်ကောင်းကြတာမဟုတ်ပါဘူးဒါပေမဲ့နောက်ဆုံးတစ်ခေါက်ဒီဘယ်လိုပြောရအောင်အဲ့ဒီတိုက်ပွဲမှာတော့ကိုကပါသွားတယ်
အပြည့်ကလည်းလိမ့်မယ်ကွာတခြားမှမပြည့်ခဲ့ရအောင်အဲ့လိုပွဲမျိုးလည်းရှိတယ်ဒါပေမဲ့မမရဆိုရင်ကျွန်တော်အညာ9နာရီပေါ့ခုတ်ခွားဘက်မှာဖြစ်မယ်ခုတ်ခွားဘက်မှာအဲ့တိုက်ဝဲမှာတော့ဆိုရင်9နာရီဒါ first time ပဲသိရမှာဖယ်တယ်အဓိကကြုံရတော့အဲ့တော့ကိုရှင်ကုန်တယ်တော့ကိုပြန်ချာဒုံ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 ဖြစ်ရန်သူကဒီတောင်းအောင်ကနေပြီးတော့စကားပြီးပြောပြီးတက်လာအော်သူတို့တပင်းနေခုတ်လဲတန်ကြာရတယ်ဒါမှခြေတန်လုံးဝမကြောက်ကိုရှင်ကိုရောက်လာဟိုမိနစ်ကမ်းမကြီး3မိနစ်4မိနစ်လောက်ပဲကြာမှတင်ကိုကြီးကဘွားကနေပေါ်လာအချိန်မှာကျွန်တော်တို့ကသူတို့စပြီးတက်လာတဲ့စိတ်ကလေးတွေဖြုတ်သွားကြီး ready ချိန်လာပြီးသွားကြီးကျုံတင်မယ်အတော့ကွန်မန်ပြီးတဲ့အီးဟိုကဟိုအကျော်ကလည်းသူကကင်းလို့တောက်ချောက်တော့ပြောတယ်အချိန်မှာရန်သူကကျွန်တော်တို့နှစ်ယောက်ကြားတယ်ဓမီလာထိုးတယ်အချိန်မှာစပြီးကျုံမယ်ကျွန်တော်ရင်မဲ့စပြီးဖောက်လိုက်တယ်တနက်အဲ့လိုတော့မှတ်တရရအများကြီးပဲအဲ့တော့ညာဘက်ကြီးအမပါလေအဲ့တော့မမေရပြေးရတာပါအမတောင်းကိုစုပ်ပြန်စုပ်ကမမေရပြေးရတာပဲလို့မမေရပြေးရတာပြပြီးပြေးရတာများတယ်ဟုတ်ပါဘူးအဲ့ပြန်ပြီးစုပ်ရစုပ်တဲ့ချိန်မှာဘာမှမမြင်တော့တောင်းကြီးကိုကုတ်ဖက်ပြီးတက်တာမနှမ်းကျော်ကြီးကိုလက်တွေမှာအမအချစ်ရတယ်ကြီးပဲအဲ့လိုမျိုးပေါ့ဒါမှမဟုတ်အောင်မြင်မှုရတဲ့ဘွဲဆိုရင်တော့အဲ16ရောက်အရှင်ပြီးတဲ့ဘွဲဟုတ်လားအဲ့ဒါလောက်ပါအောင်အဲ့ဒီအကြောင်းလေးအဲ့ဘွဲတော့ကျွန်တော်တို့ကဟိုညနေလောက်တည်းစပြီးတိုက်ပွဲဖြစ်တော့ပေါ့အဲ့ဖွဲရံများတယ်အဲတော့ကျွန်တော်တို့ငကနီစကြောင်းရေဘော်တွေအများကြီးနေရာပတ်ယူတာကတပွဲနဲ့တိုးလိုက်ပြီးနောက်လိုဝင်ထပ်တူအဲ့လိုဖြစ်နေတဲ့အချိန်ပေါ့အဲ့ချိန်မှာကျွန်တော်ညနေတွေကစပြီးဖြစ်တာအာညနေ6နာရီလောက်တည်းစဖြစ်တာပေါ့6နာရီလောက်ဖြစ်တယ်ပြီးကျွန်တော်တဟုတ်ပြန်လာလိုက်တယ်ပြန်လာပြီးတေးတော်ပြန်ရေးလိုက်ရေကျွန်တော်တို့ကဘော်နီကဒဏ်ရာရတာတော့မပြီးနိုင်အောင်မပြီးနိုင်အမနဲ့ကြောင့်ပြန်ပြီးတော့ပြန်ဝိုင်းပြီးတော့ဒီဘော်နီကိုပြစ်တယ်ပြီးသူတို့ကလက်နက်ကြီးပြုတ်ကိုတောင်းတယ်အဲ့လိုတောင်းချောက်ပြစ်နေတဲ့အချိန်မှာသူတို့လုံးဝသူတို့ကွန်မန်ပြီးတဲ့ဘုံမူလာမသိသူကထိသွားတန်ရွာရောက်ကွန်မန်မပြီးနိုင်တော့မပြီးနိုင်တော့အချိန်မှာကျွန်တော်ဝိုင်းပြီးတော့သူတို့လက်နက်ချဖို့ကျွန်တော်ခေါ်နေပြီအဲ့အချိန်မှာအိုက်ပွဲကပြီးသွား16ရောက်ပေါ့အဲ့တော့တန်ရွာလေးလူလည်းပါလာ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 ကိုရဲပေါ့ချင်းချင်းပဲလာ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 ဦးလေးလာဖေဖေဖေရတော့အားပြုလို့အတော့ပါလေသူတို့တယောက်တုံးကျွန်တော်တို့ကပြည်သူလူထုကာဝယ်တဲ့စစ်သားတွေနော်ဘောပေါလားလာလာဘာအားပြုလေလားအရှင်းလာလားအားပြုကျွန်တော်ကျင်းရောရခိုင်လူမျိုးဟုတ်ပြီအတူတူပဲအတူတူကြံသေးလားပြန်သေးလားဗထက်ပြန်လေအဲ16ရောက်အခုကြတော့အခုကြောင့်တို့ကဒါအေးအိုတွေပဲဆက်ပြီးလုံးဆောင်လာတာပေါ့တို့တုံးမအနေနဲ့ပေါ့ဒီအခုကာလာတစ်ချောက်လုံးမှာအဲ့လိုရှိနေစဉ်ကာလာတစ်ချောက်လုံးမှာအဲ့လိုစစ်တုံးမန်းနေပါရနဲ့အဖမ်းမိတာမျိုးပေါ့နော်အဲတွေ့ရတာမျိုးရှိလားဘယ်လိုမျိုးလဲစစ်တုံမန်းနဲ့စစ်အတာစစ်တက်ရန်သူဘက်ကကောင်တွေကိုဖမ်းမိတာမျိုးအရှင်ဖမ်းမိတဲ့အခါမှာတွေ့ရတာမျိုးမေးရတာမျိုးရှိလားအကောင်တွေရဲ့အခြေအနေဘယ်လိုရှိလဲဟောအဲအဲ့လိုအဲ့တော့အဲ16ရောက်မိရဘွဲမှာကျွန်တော်တို့ရှိမှာပဲအကောင်အဲ့လိုပေါ့တွေ့တနတ်ထောက်ပြီးတော့ခေါ်တာပေါ့အဲသူကြည်သူတနတ်ထဲမှာလည်းကြည်တန်းဟိုမောင်းတင်လာပြီးသားကြည်လို့လာပြီးသားရှိတယ်လေတော့မထောက်ထားလို့မရဘူးကိုဟုတ်တယ်ဟုတ်တယ်လောက်ရမှာဆိုတော့အာ तू ကတော့အေးဆေးပါပဲအာ तू ကဟိုလက်နက်ချတယ်အတာကြီးပဲအနောက်မှာတခြားရေဘော်တွေသူတို့ရေဘော်တွေရှိသေးရပေါ့အာကြံတဲ့လူကိုကျွန်တော်ပြန်ခေါ်အဲတော့ဟိုစစ်မေးပြီမှာမမရဲ့အမတ်တရားကိုရန်သူနဲ့အဲ့လိုမျိုးကြီးတွေ့ရတာဆိုတော့တမျိုးကြီးပဲပေါ့ရှင်ထဲမှာအာလောက1နဲ့စရာအမတ်တရားပေါ့နော်လောကမမီးနိုင်တဲ့ຢာဆိုတော့ဒါဒီငကနီစစ်ကြောင်းတင်းတန်းအတူတက်ခဲ့တဲ့ရေဘော်စစ်ကြောင်းထဲမှာလည်းအတူတူနေခဲ့ဘူးတဲ့ရေဘော်ပေါ့နော်အဲ့ဒီကိုကြီးဆိုရင်တော့အခုချိန်ကြီးလည်းအမတ်ရနေတော့မယ်သူဆိုရင်တော်တော်လေးကိုရိုးတယ်လို့ပြောလို့ရတယ်။သူ့ဘော်ကျွန်တော်စိုးခဲ့တာလည်းရှိရပါတော့တရားမှာသူစကားဆိုနားမထောင်ကလန်ကလန်ပြန်လုံးခဲ့တာလို့အဲ့လိုမျိုးရှိခဲ့တယ်။သူဆိုရင်ကျွန်တော်တို့ဒီကြိုင်းစေကြီး28တိုက်ပွဲမှာကျွန်တော်ဘိုးရင်းတစ်ခုပဲကျန်တော့အဲ့ဒီမှာကျွန်တော်ဘက် RPG ကလည်းမပေါ့ဘူး။ Seminar ကလည်းမပေါ့ဘူး။အဲ့လိုဖြစ်သွားပြီးတော့သူကမှကြမ်းခဲ့တယ်ပေါ့သူ့လောင်းကြောက်သွားတာမှာဆက်လက်ထိရလားစနိုက်ပါထိရလားမလဲ။လေဘင်းထိရောပေါင်လည်းထိရသူ့လောင်းလည်းကျန်ခဲ့တယ်။နောက်ပြီးတော့ခံစားရတာဘယ်လိုလဲဆိုတော့သူ့ကြောက်တော့သူ့အိမ်နဲ့ဆက်သွယ်ခိုင်းကျွန်တော်ဒီတရီးဖို့ရဒီသူ့ဘယ်လိုပြောမလဲနင်းနာကြီးအနေနဲ့ဘယ်လိုနည်းနည်းထောက်ခံပြီးတဲ့သဘောပေါ့ဘုံဘုံကြီးပေါ့အဲ့ရင်တော့ဘယ်လိုဆွတ်တော့လဲဆိုတော့တင်းမှာကိုချင်းစားလိုက်တော့ပေါ့သူ့အမိဆိုရင်အနီတာငကနီစစ်ကြောင်းကငကားပါအော်ကိုစံရှိအကြောင်းပြောမယ်အဲ့လိုစပြီးပြောတယ်ကသူ့အမိကတောက်ရှောင်းနေလို့တော့သူ့သားလေးတန်ကြားရနဲ့တော့သူကသူ့အိမ်မှာအရန်လိမ်မာတဲ့ကလေးတယောက်ကိုသူ့အမိဘာကကြည့်မယ်ဆိုရင်အရန်လည်းလိမ်မာတဲ့မိဘပေါ်လည်းတိတက်တယ်အဲ့လိုလိမ်မာတဲ့ကလေးတယောက်အခုလိုဖြစ်သွားတဲ့အတွက်လည်း
哦，养完那的不，阿拉没变焦了，过，爸妈啥表都没拿了，对呀嘛，收收不要。爸妈那么表的，爸妈那么表的，阿拉我，那么里面表的，啊，都那不露的，你家了都没得，就地你家了没得不咯？啊，就那啊，不像你公路瓦片的，啊，咱们随便进路吧，安逸路，阿拉没表的，到小屋了，过爸妈啥表都没有，啊，过了那顶皮了不，的，过三十多，到的我啥皮了？那比别的好，到时候比较啊，都我就在比较多人多吧，没办法呢，那就比较漂亮。哎，那我到晚了也别的嘛，我俺没出来，路偏麻烦，所以嘞，那我们生意也对没了。啊，都说那的业务的嘛，他新的呢，俺们这些啊，闽南新的业务的了。嗯，那就这一个呢？就这龙王，到龙王刚过这一边，可能有收买。都阿拉收嘛了，有个叫我哩啊，对嘛？特别伊啊，像雷波啊，就有对嘛？阿拉么？啊，别的面个，可能个生意老个家伙嘞。他们都是在那一边，比如不稀罕嘛，不稀罕嘛，对嘛？阿拉么？像嘞高嘛嘞，斜坡哩啵，就恁那看个看个来是。嗯，明明嘛，开开的蛮爱是嘞，地家嘞阿妈啵喏，地青的地，地青的地是吧？地青个那要地地，当看你家来住呀。啊，多多哩个，就就是咱嘞，现在看有些西路喏，路呢在那批嘞，比如秋水园，底下我，大家看到还是来西嘞，喏，啊，或者石家庄呢，对没？对，大家你都见你个嘞，所以拍的个，这个个，啊，龙华水呢，拍呢，龙里家拍的批了，底拍的也开开嘞，蛮好西的，啊，底家的嘛，底路龙里家来批的了，底拍的我嘛哦，阿皮石家呢呢，喏，啊，底个标准呢还没拍西，阿皮石家咯，正好咯。不如讲嘞，过过呢，你这些保里咯，闽南阿伯比较嘞。嗯。俺都十六嘛，为大爷比嘛嘞。俺都只要没事咯，俺都只要阿少啊，他都来地嘞，过来地。嗯。哦，马龙那条路头啊，路有嘞，啊，阿伯没标好，他都过些油钱木嘞，过少嘞。哎咯，本来要买酱个酱个哦，过来十米路阿嘛嘞，大爷。嗯。开边了，过半边了。老宋奶奶，我啊，老宋奶奶，几来几的？我来说，你到那边做的不？喏，你家到那边做的，你到那边过啊，偷看你家来做的，阿皮你家来做的，别你来路过，阿哥的几年不？喏，啊，偷看阿皮你家到那边做的，都罗嘛来开开的买些的，你家来嘛？这个牛肉是你背来做的，牛扒标准。扒标准来做咯，哦，就那路提到那伊啊，冬天叫加了啊，零零才要那个喏。啊，你零零提零零带那加了嘛，就那到那伊啊，别水里要那边来做了嘞。这个到那伊有水温上来比做来低吧嘞。啊，另外就那奶奶比到位嘞，对嘛，好差嘞。所以啊，好，第二可能是叫了，但但是也可能有提前头做嘛，老里漂亮那个喏。但阿德是下话呗，大家木路十来米多嘞，地多人伊嘛跑完比地就慢嘞，哦，阿们晓得情况无喏，对嘛？像侬话，地老地方伊有钱多赚嘛，地老伊老奶奶说啊，大家侬阿外哩喏，但阿们木路漂路呀，阿罗，哦，十米多跑完你嘞路里阿嘞，十米多跑完你地嘞，啊，像侬嘞对下话嘞，像是像侬嘞，地开那个哦，偷班别人家路里，故意来偷班你路喂，大概是伊地下话喏，哎着。公路的阿里那地点嘛，就那地图啊。我打我打我。耶，那就罗大哥，大就那那个你是讲啊，讲人家那对阿来卡，就罗耶皮皮的，讲伢的，就耶大也算在地西木里，我喏，大那不得比较比较歪些罗，就比对得过来，所以你今年嘛，加比的还来细的，我喏，哎罗就罗的，地铁部比西西隆隆的，你牛那十多米，所以就罗地铁部的阿些的地铁呢，那买罗就罗用机的，你那比较多的罗呗，我喏，就罗那可能是讲。你可能是做老啊，话偏你来讲，可能要铺来铺来偏哦。啊，老你家啦，万家里呢，老奶奶是吧？你给我公寓阿么也偏吧嘞？阿么 A 台铺比哦，啊，明明山偏哦，就我哩 D 台铺比，你有家不路嘞？路地伢哩标准嘛比较，阿龙诶，就是这嘛嘞。Okay,